อ๋อทีนี้กูเลฟอยู่ตะเชนบีโอวีอ่ะกูเลฟอยู่บีโอวีซีอ่ะกูเลฟอยู่สู่ท่าได้ตันยอเซนยี้ด่าတော့กูมาหมองซอแล้วဖြစ်ပါไอ้เดี๋ยวมาบาจาอินโทรเลตะคู่ป่าပါတယ်หมูเย่หมอกตาก็တော့อู้จีเนี่ยแทนน่ะแล้วจนเราติดจาไม่ติดป่าวอะไรนี่จนเราซาပြီးတော့หมอกပြပါมั้ยกีก็တော့เอกีဖြစ်ပါတယ်เนาะต้องโหฮาร์โมนิกาก็เลยเอเนี่ยไปหมอกပါมั้ยฮาร์โมนิกาแบรนด์ก็တော့จนอะกูต้องทาได้ล็อกมาสเตอร์ဖြစ်ပါတယ်ซากีอ่ะฮาร์โมนิกาก็เกตาร์ก็ต้วยพี่တော့มาဟိုอ่ะဖြစ်ရတဲ့အတွက်ပါဇက်เนาะပါဇက်နှက်ခမ်းပေါ့เนาะမသေးမတတ်နဲ့ပြီးရင်တိုင်မြင်မနဲ့မှတ်ပြီးတီးရပါတယ်။ဒါကြောင့်လို့ကျွန်တော်ဂီတာเนาะ professional မဟုတ်တဲ့အတွက်ကြောင့်မလို့เนาะအဲ့တော့ฮาร์โมนิกาကိုတီးတန့်ဖြုတ်ပြီးကျွန်တော်အဲ့ဒီဟာလေးကျွန်တော်စမ်းမှုတ်ပြကြည့်ပါမယ်။ကျွန်တော်တို့ဟာမိုနီကာเนาะ player တွေကတက်လုံးအရေးကြီးပါတယ်တက်လုံးကောင်းကောင်းလေးမှုတ်နိုင်မှာเนาะအခုဒီ pitch band นี่ပဲဖြစ်ဖြစ်เนาะခုန blue တို့ draw တို့မှာနှစ်ပေါက်တွဲတို့သုံးပေါက်တွဲတို့နှစ်ပေါက်တွဲပဲဖြစ်ဖြစ်သုံးပေါက်တွဲပဲကျွန်တော် entire right เนาะမှုတ်နိုင်မှာဖြစ်ပါတယ်အဲဒီpitch band นี่ကိုကျွန်တော်တို့ထိထိမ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 ိရရလေ့ကျင့်ထားမှာဆိုရင်ခုနလိုတခြင်းမျိုးဆိုရင် melody ဖြစ်အောင်ကျွန်တော်မှုတ်လို့ရတယ်ဆိုတော့အဲ့ဒါလေးသိစေချင်လို့ပါเนาะကျွန်တော်အဲမှာတန်တန်းတက်ချင်တယ်ဆိုလို့ရှိရင်အခုဒီ post လေးမှာပဲကျွန်တော်ဆက်သွယ်ရမယ့်ဖုန်းနံပါတ်တို့เนาะအကုန်လုံးပြည့်ပြည့်စုံစုံတင်ထားပါတယ်ဟိုတယောက်ချင်းတယောက်ချင်းကိုကျွန်တော် Facebook တန်တန်းဖြစ်ပါတယ် post မှာတင်ထားတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့မှာစုံစမ်းလို့ရပါတယ်ကျေးဇူးတင်ပါတယ်